ကိုလုံရင်ကိုရပါလိမ့်မယ်တရားဟာမိမိတို့ကထင်းနေတာကတရားရတာမဟုတ်သိတာကိုခန္ဓာမှာဖြစ်တာတွေကိုသိသွားသိလိုက်တော့ကိုမှရှိတဲ့လောဘဒေါသမောဟလို့ပြောတဲ့စိတ်တွေအလိုတွေမခံရင်နာတွေအဲ့ဒါတွေချုပ်ငိမ့်ချုပ်ငိမ့်သွားတာဒါတရားခေါ်တာပါပဲဒီခန္ဓာထဲမှာရှိတဲ့မခံရင်တဲ့စိတ်တွေလောဘစိတ်ဒေါသစိတ်မောဟစိတ်ရာဂစိတ်မျက်စိတ္တိယဥဒိစ္စမနှက်ပဲဆိုမောဟနဲ့အရင်တိုးတာပဲမနှက်ဆိုဘုံတို့မောဟတိုးတာပဲရှုခိုင်းပြီးနဲ့ရွှေရွှေနဲ့ငြိမ့်နေအဲ့အဲ့ပုဂ္ဂိုလ်လည်းမောဟပဲဘာအတိမှမရှိသူဝင်လေထွက်လေအတိမပေါ့ဒါဘုံတို့လည်းဖြစ်ခဲ့တော့သိတာပေါ့ဒါမိမိတို့တော့မသိတော့ဘုံတို့သတိပေးရအဲ့တော့ဒီစိတ်တွေဟာအမှန်ပါတဖြည်းဖြည်းနဲ့အလင်းအောင်လာတော့အမှောင်ကြီးပျောက်ကွယ်သွားတယ်လို့ပဲအဲ့ဒါကိုတရားရတယ်တရားသိတယ်ပြောတာအဲ့ဒါဘာမှမဟုတ်ဒီခန္ဓာထဲမှာညာရောက်သွားရင်သိကြပါလိမ့်မယ်သီလာပိုင်းတမာတိပိုင်းနဲ့တော့တမာတိဆိုရင်ဝင်ထဲမှာစိတ်ကလေးတီးပြီးတော့ယင်ထဲမှာစိတ်ကလေးငြိမ့်နေတာလို့ဝင်လေးမှာတီးနေတာလို့ဘယ်မှာတော့မသွားတော့ဘူးအဲသူဝင်မှာတီးပြီးတော့ဝေဒနာနဲ့သူရှုတယ်ဝင်လေးမှာပဲသူနေတယ်အဲ့ဒါတရားမော်ဒီဒါသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိလောက်ရှိသေးတယ်သီလနဲ့လည်းပြည့်စုံတာဝိသုဒ္ဓိဆိုတာဝိသုဒ္ဓိသုဒ္ဓိစင်ကြဲတယ်အခုဘဝင်ရောက်ပြီးတော့စိတ်ကလေးတီးနေပြီးတော့စိတ်ကလေးငြိမ်းချမ်းနေတယ်မရဘူးတာကဥရဇင်းနေလောကလူတွေရကြတော့အမတန်အံ့ဩတယ်ဟာတရားတက်ကောင်းပါလားတက်ဟုတ်ပါလားဘာလဲတရားပါအားထုတ်ခြင်းနဲ့မဲ့ကြတယ်အဲ့ဒါသီလစိတ်တဝိသုဒ္ဓိပဲရသေးတယ်စိတ်ကလေးစင်ကြဲသွားပြီဝိဆိုတာအထုသုဒ္ဓိဆိုတာစင်ကြဲတယ်စိတ်ကလေးစင်ကြဲနေပြီအပြင်စိတ်မရောက်တော့ဘူးတရားအားထုတ်ရင်ကိုယ်ရင်တော့တဲ့စိတ်လေးကဝင်နေချက်လေးအထုတ်နေပဲနဲ့တော့ရောက်တောင်ရောက်ရောက်နေတာအခုတော့ရောက်ခွင့်မရှိတော့ခုခန္ဓာထဲမှာပဲဘုရားဝေဒနာနဲ့သိမ့်လိုက်တာကိုခန္ဓာမှာဖြစ်ပေါ်လာတဲ့တဏှာကြီးနှစ်နာရီဝေဒနာနဲ့ရှုလိုက်တော့စိတ်ကဝေဒနာနဲ့ဖန်ထိန်ချုပ်လိုက်တော့ဝေဒနာနဲ့ယုံကံပြီးတော့ချုပ်ငိမ့်ပြီးတော့ဘုံဝင်မှာရောက်သွားကြဘုံဝင်မှာလေးတီးတီးချက်တက်တက်နင်းတင်းတင်းနဲ့ဘုံဝင်လေးမှာအဲ့ဒါလေးခံစားပြီးတော့နောက်ဆုံးဘုံဝင်မှာချုပ်သွားတော့စိတ်ကလေးကဘုံမမငြိမ့်နေတယ်။ဘာနဲ့တူလဲဆိုတော့ဘုံမလို့သိမ်းမှုဆရာတွေဟောတယ်လို့မင်းတို့ကဝေဒနာတစ်ခါချုပ်ရင်မင်းတို့သိချာကြည့်။နွားချီရကွတက်မှာဝင့်နေတဲ့ဖားတငယ်လေးလို့တဲ့စိတ်ကလေးကဘုံမတီးပြီးတော့ဝင့်နေတယ်ဘယ်တော့မှမပြေတော့မထွက်ရဲတော့မထွက်တော့အင်မတန်ချမ်းသာတယ်။အဲ့ဒါအဲ့ဒီတစ်ခေါက်လောက်ရောက်ဘူးကမဲ့ပြီဒါဘာလဲဆိုတော့စိတ်တဝိသုဒ္ဓိစိတ်ပေါ်မှာစိတ်ကလေးစင်ကြဲသွားတယ်ဉာဏ်ဝိသုဒ္ဓိမလာသေးဘူးဒိဋ္ဌိဝိသုဒ္ဓိတွေမလာသေးဘူးအဲ့ဒီစိတ်ဓာတ်ဝိသုဒ္ဓိလောက်ပဲမဲ့ဖို့ထင်ကြတယ်အဲ့ဒါမဲ့ဖို့မဟုတ်သေးပါဘူးမဲ့ဖို့ဆိုတာဓာတ်တွေမရှိဘူးတခါလဲဗလာဖြစ်နေတာယုတ်ဗလာနံဗလာဖြစ်ပြီးတော့အခုလက်ရှိစိတ်တွေအခုမိမိတို့နေတဲ့စိတ်တွေအကုန်လုံးသေသွားတာဘဝတစ်ခုပြောင်းသွားတာလူစဉ်စဉ်နဲ့ဘဝတစ်ခုပြောင်းသွားတာသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒါအာဟုကောင်းတဲ့ဒီရောက်အောင်ဘုံဘုံတော့ပို့ရမှာဒါကြောင့်မလို့ကျူးကျူးဆာဆာနေနေဒီစခန်းမှာတော့ကျူးစားကြလာကြတာလဲအဝေးကြီးတွေကလာတော့ဘုံဘုံတော့လည်းတို့ကြီးရောကြီးမပြဘူးမိမိတို့ကလည်းဟာတို့တထိုင်ပြီးပြီးရောမလုပ်ပါနဲ့တရာနဲ့ဒီတထိုင်မှာထိုင်လိုက်တဲ့ငါအရှုံးမြတ်ဘယ်လိုလဲတွက်ဘုံဘုံလည်းတွက်ထားတာပဲအခု9ရက်မှာအခု180ကျော်ရှိတာဘုံဘုံဒီမှာအရာမကြုံရင်ဒါဘုံဘုံရှုံးနေဒီဘွဲရတရားကျွန်ပြင်ဒါဘုံဘုံပြရုံနဲ့ဒီဘွဲမှာတရားမကျော်လို့ရှိရင်ဘုံဘုံရှုံးတာပဲဒီဘွဲမှာအဲ့ဒါပဲဘုံဘုံလည်းအရှုံးမြတ်ရှိတယ်ဘုံဘုံစခန်းတစ်ဘွဲမှာဆိုရင်ဘုံဘုံလည်းအရှုံးမြတ်နဲ့တွေ့ချတာပဲဘာလဲပြွက်ပြသားအဲ့ဒါနေသွားပြီဆိုရင်ဒါဘုံမှာနေနေပြီဆိုတော့ဒါဘုံဘုံသီလပိုင်းလားတမာတိပိုင်းလားပညာပိုင်းလားစီစစ်တာပဲစီစစ်ပြီးတော့တမာတိပိုင်းနဲ့တမာတိပိုင်းထုတ်တင်တယ်လက္ခဏာပိုင်းနဲ့လက္ခဏာကိုထိုးတင်တော့အခုကလက္ခဏာဘောပြတ်တော့သီလာလောက်မလို့တော့သမာဓိနဲ့လက္ခဏာနဲ့ဘုံဘုံတို့ထိုးတင်ပါပဲအဲ့ဒီတော့ကြိုးစားကြလိုက်ကြမိမိတို့ကလည်းတကယ်လူချင်းလို့ခရီးဝေးကြီးတွေရောက်ကြလဲတဏ္ဍာငံရောက်လာကြတာပုဂ္ဂိုလ်တွေဒီရောက်မှာတော့မိမိတို့လာတော့ဘုံဘုံတွေ့ပါတယ်တပည့်တွေပြတယ်ဒီပြောင်းလဲနဲ့မှာဖုံးနေတယ်မှာအမေပျော်ပျော်ပါးပါးကြီးတွေလာကြတဲ့ညိုလေးတွေနှချောင်းတောင်တဲ့လူနဲ့အဲဘုံဘုံတွေ့ပါတယ်အဲ့ဒါလူလဲဒီထက်မှလဲအဲ့ဒါလူပျော်ပျော်ပါးပါးကြီးဖြစ်ပြီးတော့ပြန်ရအောင်ဘုံဘုံဒီပြမှာပဲကျိုးကျိုးစားစားနဲ့
ထုတ်ကြပါလို့ဒါဘုံမောတိုက်တွန်းတာပါအဲဒီတော့မနေ့ကရှုခဲ့တဲ့အွက်တွေ၄နာရီရကျင့်ခဲ့တဲ့၄နာရီကျင့်ခဲ့တဲ့ရုပ်နဲ့နာ၄နာရီအချိန်ကဘယ်တော့ပြန်ရမလဲမရပါဘူးခတွန်းရမယ်နှစ်ဖင်ရအောင်ရမလားမရပါဘူးအဲနှစ်ဖင်ရနေနဲ့နှစ်ဖင်ရရုပ်နှစ်ဖင်ရတရားမနေ့ကရုပ်နဲ့မနေ့ကနာမနေ့ကတရားချုပ်သွားပြီပြတ်သွားတဲ့တခုကပြန်ဖြစ်ခွင့်လုံးဝမရှိပါဘူးအနိစ္စပါအဲဒီအနိစ္စကိုလည်းညာနဲ့ပေါ့အောင်ကြည့်ကြတကား9နာရီကနေပြတဲ့တရားတွေဟာလည်းပဲအခုအချိန်မှာရှိဦးမလားရှိပါဘူး9နာရီရုပ်နဲ့9နာရီနာ9နာရီတရားတွေလည်းခြုံငင်းခဲ့ပါပြီဘယ်တော့မှခုနောက်မပါပါဘူးလူတယောက်သေသွားတယ်လို့သေသွားတဲ့လူကပြန်ခုမိသားစုထဲမှာပြန်ဖြစ်ခွင့်ဘယ်တော့မှမရှိပါဘူးအဲ့လိုပဲအခုနေခင်တစ်ချက်ထိုးနဲ့တစ်ချက်ထိုးရတစ်ချက်တရားနဲ့တစ်ချက်ရုပ်နာနေပဲအခုထိုင်လာအဲ့လိုပြစ်ဆုံးမှန်ကိုထားတရားပြစ္ဆုတ်ပံကိုထိုင်တတ်ရင်တရားရတာဒါပုံပုံနဲ့ဒီလိုပဲပုံပုံရဲ့အတူတူကျင့်မဲ့ကလာကြီးကဒီလိုပဲပုံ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 ကအဲ့ဒါ24နဲ့သာကောင်းလေးတရားဒီပါးထိုင်မယ်ဆိုရင် तू ကသတိပေးတယ်ကောင်းလေးဝိညာဉ်စီစားတာ तू ကအဲ့လိုပြောတယ်ဝိညာဉ်စီစားတာဆိုတာပိုက်ထက်ဘာမှမထားနဲ့ပေါ့မတွေးနဲ့မတော်နဲ့မကြံနဲ့ဖိဖိခဲ့တဲ့ဟာတွေလည်းမစဉ်းစားနဲ့ကိုအခုထိုင်လို့ပြစ္ဆုတ်ပံဖြစ်တာတာဖြစ်ပေါ်တဲ့အပေါ်တာရှု तू ဒီလိုပြောတာအဲ့တော့သူကကလာကြီးကမပြောတတ်တော့ဝိနှုတ်စေစားတာတဲ့အဲ့တဲ့ဘာမှမတားနဲ့ပြီးတာဒီပြီးပြီစေကွာတဲ့ပြီးတဲ့ဥစ္စာပြန်ဖြစ်လာတော့မှမဟုတ်ဘူးအခုဖြစ်ဆဲတာဆက်ရှုဒီလိုပြောလို့ပြစ္ဆုတ်ပံဘုံဘုံနားလည်လာခဲ့တယ်အခုလည်းပဲဒါဒီလောက်ဆိုရင်နားလည်ပါမနက်က၄နာရီကတရားနဲ့၄နာရီစိတ်တွေ၄နာရီရုပ်တွေပြန်ဖြစ်ခွင့်မရှိတော့ဘူးပြက်သွားပြီ9နာရီရုပ်9နာရီနာ9နာရီတရားပြက်ပြီခုတစ်ချက်ရုပ်နဲ့တစ်ချက်နာတစ်ချက်တရားတွေလာတော့မှမဟုတ်လို့ပြောတဲ့အတိုင်းသာပြစ္ဆုတ်ပံမှာအခုဘုံဘုံဟောနေပြီမယ်လို့ပြစ္ဆုတ်ပံကတော့ရှိနေတယ်သိကြလားပြစ္ဆုတ်ပံမှာတော့ဒီတရားရှိနေတယ်အဲ့ဒါမေ့နေလို့နှာခေါင်းမှာဘုံဘုံဟောနေပြီနဲ့ခြူရာလေးတွေမရှိဘူးလားရှိပါတယ်ရှိတယ်အဲ့မေ့နေတာသွားရင်းနဲ့လည်းမမေ့နဲ့အဲ့ဒါလေကိုစားရင်းနဲ့လည်းမမေ့နဲ့အိတ်ချင်းနဲ့အိတ်ခံဒီလည်းမမေ့နဲ့သူဒီအတားလေးတောင်မမေ့ကြည့်တရားကိုရတာဒီတွန်းတဲ့ကံနဲ့ဒီဝင်လေထွက်လေလေးอ่ะအရေးကြီးတယ်အဲ့ဒါလေးမေ့နေလို့မိမိတို့တွေတရားဟုတ်ကတ်တယ်ခဲရင်နေဖြစ်နေတာဒါမှဒီဒီဝင်လေထွက်လေရလဲမေ့လဲမေ့လောက်เสียอ่ะဘာဖြစ်လို့မေ့ရတယ်လဲဘုံဘုံလို့ကြည့်တယ်ဒီဝင်လေထွက်လေလေသတိတိုင်းနဲ့မေ့တာဘာဖြစ်လို့မေ့ရတာလဲမေ့တဲ့စိတ်ကလေးကိုဖတ်မှန်ရှုရင်းနဲ့ဒီစိတ်တော့သိလာသိပြန်တဲ့ခါကျတော့မေ့တာပဲနောက်ဘာဖြစ်လို့မေ့ရလဲကြည့်တော့ဩမေ့မှာပေါ့ငွေလုံးကဒီဝင်လေထွက်လေရပါတာကမ္မဇယုံနဲ့စိတ်တဆယုတ်ကိုဘုံဘုံမခွဲတတ်ဘူးမခွဲတတ်တော့ဟောငွေလုံးကလေဒီဥွဲဆိုတဲ့ဒီစူရာလေးပါခဲ့တယ်အခုလေလို့ဒီနှာခေါင်းလို့ဆိုတာငါအသိမှမပါခဲ့ပဲနောက်နှာခါလဲလောက်ရောက်မှ၃နှစ်သားလောက်ရောက်မှနှာခါလဲကျော်ရောက်မှဒါနှာခေါင်းခေါ်တဲ့သားရဲ့ဒါလေခေါ်တဲ့ဒါနားခေါ်တဲ့ဒါအသံခေါ်တဲ့မိဘတွေသင်လိုက်တော့အသိရနောက်ကျဟိုနှခုဒီယုတ်ကြီးမှပါလာတဲ့သဘာဝယုတ်ကရိယာပစ္စည်းတွေကသူပစ္စည်းတွေကသူ့အသိရှိပြီးသားအသည့်တွေကနောက်ကျနေတော့သူကမေ့မေ့သွားတာဘူးအဲ့ဒါတွေပြန်သိတော့မှဘာသိလဲဆိုတော့အော်ဒီလူသွားသိတာစိတ်တစအဝါရောပဲသူငကိုရှိနာကမ္မဇဝါရောပဲဒီကမ္မဇဝါရောကံချုပ်သွားရင်ကံကုန်ရင်သိတာပါလားဟောကံတရားတွေနားလည်လားကာမတပ္ပရသမာဓိဋ္ဌိဉာဏ်တွေရကံကံရဲ့အကျိုးတွေသိလားအဲ့ဒီတော့မှကံကိုယုံလာဟောကိုပြုသည်မြကာယကနဲ့ကာယနဲ့ပြုတဲ့ကံဝစီနဲ့ပြုတဲ့ကံမနောနဲ့ပြုတဲ့ကံဒါပြစ္ဆုတ်ပါဘောကံနေဟိုအတိတ်ကပါလာတဲ့ကံကရှိသေးတယ်အတိတ်ကဆိုတော့ဟိုဘဝတွေမဟုတ်ပါဘူးဒီယုံကြီးရေကြီးနောက်ကမွေးလာတဲ့ဒီရုပ်မှာကောကံနေပါလာတာဒါအခုပြစ္ဆုတ်ပံပြောတော့ငငယ်အကြောင်းနေရာပြစ္ဆုတ်ပံလားအတိတ်ဖြစ်မလားအတိတ်ကံနေဘောတို့ကအတိတ်ယူတာဒီယုံကြီးရဲ့မမွေးခင်ဟာတွေရှောက်ယူတာတော့ဝေးတာဘောဘယ်တရားရအဲသေပြီးမှတောင်ဘဝကိုတကအနာဂတ်တွေယူတော့ဝေးတာဘောဒါတရားမဟုတ်ဘူးတရားဆိုတာအခုညနေရောက်သေးလားမရောက်သေးဘူးအဲ့ဒါအနာဂတ်ပဲဟောပြီးခဲ့တဲ့မနက်က9နာရီဝနက်ကဆွန်းစားတာတွေပြီးခဲ့တာပြန်ဖြေဦးမလားအဲ့ဒါဘာဖြစ်သွားလဲအတိတ်ဘဝဖြစ်သွားပြီအတိတ်ဘဝတွေအခုတိုင်းမှာပြစ္ဆုတ်ပံပြစ္ဆုတ်ပံမှာမှနေပြီးတော့အခုဓာယူဝက်အဲ9မိနစ်9မိနစ်ဒီ10မိနစ်ဒီ10နာရီဒီဖြစ်လာမှာအနာဂတ်တွေပေါ်မလာဘူးလားအဲ့အနာဂတ်တွေကပြစ္ဆုတ်ပံမှာမှရောက်ရောက်လာအောင်အဲ့လိုရှုရင်အတိတ်နာကပြစ္ဆုတ်ပံဟောဒီတရှုတစ်ချိန်ကလေးမှပဲရှိတယ်အဲ့ဒါတွေနားလည်သွားရင်မိမိတို့အနိစ္စချက်ကအလိုလိုထင်းလာ
သန္တာကလွတ်လာတယ်အဲ့ဒါသန္တာလွတ်တဲ့နေပဲဒီနေ့ကသန္တာဆိုတာဒီမျက်စိရလဲကျင်လေတာအယမ်းပဲခွေးမြင်ခွေးသိကြက်မြင်ကြက်သိမိမမြင်မိမသိနားကလည်းဒီလိုပဲခွေးသံကြခွေးဖြစ်ကြက်သံကြကြက်ဖြစ်နှာခေါင်းကလည်းဒီလိုပဲဒီ6ပေါက်6ထွာရမှာလေတာကိုကိုမသိတော့အပြင်မှာထင်းနေတာဟာအပြင်မှာပဲသန္တာကြီးလေနေမဟုတ်ဘူးကိုတယောက်တည်းလေနေတာအဲ့ဒါကိုခန္ဓာမှာကိုတယောက်တည်းလေတာကိုဒီသတိပ္ပဏတရားနဲ့အားထုတ်ရင်ဒီခန္ဓာမှာပဲမရပဲဘယ်သူမှမနေဘူးရကိုရတာအဲ့ဒါကျိုးကျိုးဆာဆာလေးနဲ့ဘုန်းကြီးတို့ပြစ္ဆုတ်ဝံတဲ့တဲ့လေးဝင်လေထွက်လေကိုရှုကြည့်ရအောင်အားလုံးလက်ဝှေ့ချနမောတ္တသုံးညင်စို့